လက်ရှိမှာ YBS ဂျင်းတွေဟာည10နာရီအထိတက်မှတ်လမ်းကြောင်းအတိုင်းမောင်းနေမှုရှိနေပြီးအများပိုင်းကုမ္ပဏီစနစ်ပြင်းဖြစ်လာမှာညဘက်ပြေးဆွဲမယ်ညကြီးကားတွေကိုစီစဉ်သွားမယ်လို့အများပြည်သူတည်ယူပို့ဆောင်ရေးကြီးကြပ်ကိုယ်ကဲမှုအာဏာပိုင်အဖွဲ့ YRTA တာဝန်ရှိသူကပြောပါတယ် YBS ဂျင်းတွေကိုမနက်9နာရီကနေည10နာရီအထိတက်မှတ်ရင်လမ်းကြောင်းအတိုင်းအလှည့်ကျမောင်းနေခွင့်ပြုထားခဲ့တာဖြစ်ပေမဲ့လက်ရှိမှာည9နာရီအထိသာပြေးဆွဲနေတဲ့ရင်လမ်းတွေရှိနေသေးတာပဲဖြစ်ပါတယ်လက်ရှိမှာ YRDA အနေနဲ့ရင်အိုရေဟောင်းတွေဖြတ်သိမ်းဖို့ကိုဆောင်ရွက်နေပြီးရင်သစ်တွေရောက်ရှိလာကအများပိုင်ကုမ္ပဏီစနစ်ပေါ်ပေါက်လာရင်တော့ညာကြီးကားပြေးဆွဲဖို့ဆက်လက်ဆောင်ရွက်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးအများပြည်သူတည်ယူပို့ဆောင်ရေးကြီးကြပ်ကိုယ်ကဲမှုအာဏာပိုင်အဖွဲ့ YRDA အတွင်းရေးမှူးဒေါက်တာမောင်အောင်ကအခုလိုပဲပြောကြားခဲ့ပါတယ်။ခုကဆရာတို့ကဟောင်းတွေဖယ်ဖို့တောင်းဖို့လုပ်တော်တော်လုပ်နေရတယ်။ဆရာတို့ကကားတက်တွေအကုန်လုံးပြေးပြေးဖြစ်ရင်ဆရာတို့အဲ့ညာပိုင်ကုမ္ပဏီပြေးရင်ဖြတ်လိုက်ရင်ဆရာတို့မလုပ်လို့မရဘူးလုပ်ဖို့လုပ်မှအကျင်လေ။နောက်ညာပိုင်ထိကောက်ပြေးပေးမှာဆောင်မမသာခုလို့ရကျွန်တော်ကဒီဟောင်းလေးထုတ်ဖို့ကျွန်တော်အခုတော်တော်လုပ်နေရတယ်เนาะ YBS ရင်းနေပြေးဆဲမှုမှာတော့စီကံမလိုက်နိုင်တဲ့ရင်းတွေကိုအေးအေးယူဖို့အတွက် YRDA ကနေကြီးကြပ်ရေးအဖွဲ့အဖွဲ့ကလမ်းမတွေပေါ်မှာလိုက်လံစစ်ဆေးအေးအေးယူမှုတွေဆောင်ရွက်သွားမယ်လို့လည်းထုတ်ပြန်ထားပြီးဖြစ်ပါတယ်။ဒါအပြင်တပ်မတ်ရင်းစည်းကားတွေထက်ပုံမောကောက်ခံမှုတွေရှိပါကလည်းတိုင်ကြားနိုင်တယ်လို့ရန်ကုန်တိုင်းဒေသကြီးအများပြည်သူတည်ယူပို့ဆောင်ရေးကြီးကြပ်ကုကဲမှုအာဏာပိုင်အဖွဲ့ YRDA ကသတင်းထုတ်ပြန်ထားတာဖြစ်ကြောင်းသိရပါတယ်။